ကျွေးစီပွားရေးကိုဘာကြောင့်စတင်ခဲ့ပါသလဲအချို့ချို့တော့အကြောင်းပြချက်တွေအော်ကိုယ့်မိသားစုကိုစာဝင်နေတဲ့အဆင်ပြေအောင်ဒါမှမဟုတ်ဒီစီပွားရေးလုပ်ရတာဝါသနာပါလို့အဓိကအကြောင်းအရာကတော့ဝင်ငွေကောင်းပြီးတော့မှပတ်စံလိုချင်လို့ဖြစ်ပါတယ်သူတို့မျိုးအကြောင်းအရာများစွာရဲ့ထဲမှာကိုယ့်ရဲ့ company က2မျိုး꽌ပြသွားပါတယ်ပထမတစ်ခုကတော့ big company ပါ company အကြီးဒုတိယတစ်ခုကတော့ small business ပါလုပ်ငန်းအသေးလေးပဲဖြစ်ပါတယ်ရှင်လုံငန်းအသေးတော်မများက၄နှစ်ကနေ၅နှစ်အထိမခံပါရဲ့လို့ပြောကြပါတယ်။ဒီအနေနဲ့ပတ်သက်ပြီးတော့မိုက်ကယ်ဂိုဘာရေးထားတဲ့ email ဆင်မှာသူရေးပြထားပါတယ်ရှင်။လုံငန်းအသေးပိုင်ရှင်တွေကသူတို့ကိုသူတို့ entrepreneur ဆိုပြီးသတ်မှတ်ထားတာကြောင့်လုံငန်းတစ်ခုဟာ၄နှစ်ကနေ၅နှစ်အထိပဲခံပါရဲ့လို့သူပြောပြထားပါတယ်။လုံငန်းတစ်ခုအောင်မြင်ဖို့ဆိုတာကဒီလိုမျိုးလူ၃မျိုးလိုအပ်ပါတယ်။ပထမတစ်ခုက entrepreneur ဖြစ်ပါတယ်စွန့်ဦးတည်ဆွေးသူပါဒီစွန့်ဦးတည်ဆွေးသူတွေဟာ company တစ်ခုရဲ့ရှေ့ရှောက်ဘာလုပ်လဲဒီ company တစ်ခုကတကယ်ပိုပြီးကြီးမားမှာဘယ်လိုလုပ်ရမလဲဆိုရဲအမြင်ရှိသူကို entrepreneur လို့ခေါ်ပါတယ်ဒုတိယတစ်ခုကတော့ manager ပဲဖြစ်ပါတယ်ဒီ manager ကတော့ကို company ရဲ့ဝန်ထမ်းတွေကိုဦးစီးဦးဆောင်တာပဲဖြစ်ပါတယ်တတိယတစ်ယောက်ကတော့ technician ပါဒီ technician တွေက company မှာရှိတဲ့စက်ပိုင်းဆိုင်ရာဖြစ်ပြီးအခြားခြားသောဆိုင်ရာတွေကိုကျွမ်းကျွမ်းကျင်ကျင်လုပ်တတ်သူကို technician လို့ခေါ်ပါတယ်ရှင်လုပ်ငန်းသိတစ်ခုကို technician mindset နဲ့ပဲဦးစီးဦးဆောင်နေတာကြောင့်ဒီ company ဟာရေရှည်မတည်မြဲနိုင်တာပဲဖြစ်ပါတယ်။ဥပမာဖြင့်ကျွန်မတို့ခုပြောရမယ်ဆိုရင် computer service ကိုကျွမ်းကျင်ကျင်လုပ်တတ်တဲ့ technician တဦးက computer service company ကိုဖွင့်ထားပါတယ်။ဒါမှမဟုတ် bakery ကိုအကောင်းဆုံးနဲ့အရသာရှိဆုံးလုပ်တတ်သူက bakery company တခုကိုထောင်ထားပါတယ်။ technician တဦးကကိုယ့်ရဲ့လုပ်တတ်တဲ့အရာတခုကိုကျွမ်းကျင်ကျင်လုပ်တတ်ရုံနဲ့ company တခုကိုအကောင်းဆုံးနဲ့အအောင်မြင်ဆုံးဖြစ်အောင်တည်ဆောက်နိုင်မယ်လို့ပြောလို့မရပါဘူးရှင်။ဘာလို့လဲဆိုတော့ကျွန်မခုနပြောခဲ့တယ်လို့ပဲ company တခုအောင်မြင်ဖို့ဆိုတာကဒီအချက်၃ခုလိုပါတယ်ပထမချက်က entrepreneur mindset ရှိရမယ်ရှိရပါမယ်ဒုတိယတစ်ယောက်ကတော့ technician mindset ရှိရလို့ရှိရမယ်တတိယတစ်ယောက်ကျတော့ manager ပဲဖြစ်ပါတယ်လုပ်ငန်းအသေးတော်တော်များများမှာ technician တွေကသူတို့ကိုသူတို့ဒီ၃ယောက်လုံးဖြစ်နေတတ်ကြပါတယ်ဥပမာဖြစ်ပြောမယ်ဆိုရင် technician ကအော် entrepreneur လည်းဟုတ်တယ်ဒါမှမဟုတ် manager လည်းဟုတ်တယ် technician လည်းဟုတ်တယ်သူတို့သုံးခုလုံးလုပ်နေတာကြောင့်ဒီ company ဟာအောင်မြင်ဖို့အတွက်နှောက်နှေးနေရပဲဖြစ်ပါတယ်ရှင်သူတို့မျိုးနှောက်နှေးနေတဲ့ဟာကိုကျမတို့ကဘယ်လိုခေါ်လဲဆိုတော့ seesaw dan လို့ခေါ်ပါတယ် seesaw dan ဆိုတာကအော်ငါရဲ့စီးပွားရေးတစ်ခုကို client ရှာမယ် client ရှာမယ်ရှာမယ်ရှာမယ်ဒါမှမဟုတ်ဒီ client တွေကိုငါအလုပ်တွေအားရအောင်အလုပ်လုပ်မယ်လုပ်မယ်လုပ်မယ်အော်ငါရဲ့ဝန်ထမ်းတွေကိုငါပြန်ပြီးတော့မှကြီးကြပ်ပြီးတော့မှတွင်တင်ရအောင်ဝန်ထမ်းဝန်ထမ်းဝန်ထမ်းဒါမျိုးတွေလုပ်နေရင်လည်းအပေါ်အောက်အပေါ်အောက်ဖြစ်နေတဲ့အချိန်မှာကိုယ့်ရဲ့ company ကိုကဘယ်လန့်ညီညီနဲ့ကိုသွားချင်တဲ့နေရာကိုရောက်အောင်အမြန်သွားဖို့အရန်ခဲရင်ပါတယ်ရှင်။နောက်ပတ်နောက်ပတ်တွေမှာကျွန်မအခုပြဟိုက်ဒီ circle ကိုကျွန်မတို့ရလက် page မှာရှင်းပြပေးသွားမှာပါရှင်။ဒီ circle ကိုရှင်းပြပြီးလို့ရှင်မိတ်ဆွေတို့ရဲ့လုပ်ငန်းကို system ပြချက်ဘယ်လိုလေးလုပ်ရင်ပိုအဆင်ပြေမလဲဆိုတာကိုသိရှိသွားမယ်လို့ကျွန်မမျှော်လင့်ပါတယ်ရှင်။ဒါကြောင့်ကျွန်မတို့ page ကိုနောက်ပတ်တွေမှာစောင့်ကြည့်ပေးပါလို့ကျွန်မပြောချင်ပါတယ်။ကျေးဇူးအများကြီးတင်ပါတယ်ရှင်။